ကဲမိချဲလိပ်ပူရေပြတ်တို့တေချာနားထောင်ကြနော်တီချဲစန်တာလင်းကိုအနိုင်ယူနီးတင်ပြပေးမယ်လိုက်မှတ်နော်လီတောင်မယ်မနိုင်ဘူးလေးတယ်ဟာလီတောင်မနိုင်ဘူးဟုတ်တယ်ကွာလီအသင်းတော်မနိုင်ဘူးရှုံးတယ်ကွာဘာဖြစ်လဲကွာအခုတော့1ရ3 in 1နေကြည့်ပြီးတရေကြလာပြီဗျာတရေကြတယ်လို့3 in 1လည်းဖြစ်တော့ခံစားလို့ပိုကောင်းမယ်ထင်လို့လေမသိလို့မေးအောင်မယ်ဘောလုံးပွဲတွေမှာအနိုင်နဲ့တရေနှမျိုးပဲရှိတာလားတခြားပါရှိသေးလဲဒိုးတွေပြုတ်ကနိုင်ရင်နိုင်မဟုတ်ရင်တရေပဲတွေ့လို့ထပ်ပြောမယ်နော်ဒီနေ့ရေပြုတ်များမပြောကောင်းမဆိုကောင်းလိတ်ချန်ပီယံဖြစ်ခဲ့ရင်သူတို့ကောင်းလို့မဟုတ်ဘူး16သင်းလုံးဖွတ်ဖြစ်နေလို့ဘဝမှာတိုးတက်အောင်မြင်ကြီးပွားခြင်းရင်ဒီည Psycha Body တွေ့ဖို့လိုနေပါပြီ Dancing with Psycha Gate